မိုင်းစပိတ်ရစစ်တပ်ကလောက်တာဘာညာဆိုတော့ကျွန်တော်လည်းကိုယ်လည်းအဲ့ဒါနဲ့မနေ့ကအစောကြီးပတ်ဆိုပြီးတော့ police လို့မိုင်းစပိတ်ရှာတော့ရသေးတယ်အခုနေ့ကမှတော့မရှိတော့ဘူးမရှိတော့ဘူးအဲ့မိုင်းစပိတ်ကဟာဘာဖြစ်လဲဘယ်အောင်လဲဝိုင်းပြီးတော့ထုလာထုလာတော်တော်ထုတယ်ဗျာအဲ့ဘွဲတော်တော်အထုတန်တဲ့ဘွဲတော်တော်အထုတန်တဲ့ဘွဲကျွန်တော်ကိုလည်းထုတာဗျာကျွန်တော်ကမျော့နေရတယ်ဒီလူတွေထုတာကျွန်တော်ကမျော့နေရတယ်ဆိုတာကျွန်တော်ကိုယ်ပိုင် application ဖြစ်တဲ့ MP News application ရောအဲ့ဒါကြီးလေအခုခဏခဏ play store ပေါ်ပြန်အောင်တင်လို့မရတော့ဘူးအဲ့တော့မတင်တော့ဘူးကျွန်တော်ကကိုပိုင်ကွန်ဝက်ဘ်ဆိုက်ပေါ်မှာပဲဒေါင်းလုဒ်ဆွဲပါတိုက်ရဆွဲပါဆိုသွားတာအဲ့ဒါ Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုနှစ်လပိုင်းမှာကျွန်တော်တင်ဆက်ပေးချင်တဲ့သတင်းတွေကတော့ဒီကျော်မင်းမင်းရဲ့ video ဖြစ်ပါတယ်เนาะအခု My Subject ကြီးကတော့ပေါ့เนาะ video တွေအားလုံး report ထုတ်လိုက်လို့ကြာသွားပြီပေါ့เนาะအဲ့တော့ကျော်မင်းမင်းကပြောထားတာပေါ့သူတို့ဘယ်လောက်ပဲဒီတက်လာတက်လာပေါ့เนาะဒီ video တွေအားလုံးက why ထုတ်လိုက်တော့သူတို့မျက်မျက်ပဲကြံတော့တယ်ဆိုတဲ့အကြောင်းလေးရေပေါ့เนาะနောက်ထပ်ဒီခေတ်ကနေတင်ထားတဲ့တကယ်အရေးကြီးတဲ့သတင်းလေးတွေကျွန်တော်တင်ဆက်ပေးချင်တာဖြစ်ပါတယ်နော်။အကဲအရေးဆုံးခေတ်ကပြောထားတဲ့သတင်းလေးတစ်ချက်တော့သွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်။အကျပ်ပစကောင်စီရဲ့ဖန်စီအရေးယူခံထားရတဲ့ဒေါ်လာဝယ်ရောင်းတဲ့ဟွန်ဒီငွေလက်လုတ်တဲ့သူတွေရဲ့ bank account နဲ့ငွေစင်းတွေကိုစစ်ကောင်စီကပိတ်သိမ်းလိုက်ပြီ။အဲ့ဒီငွေစင်းတွေမှာရှိတဲ့ငွေတွေအားလုံးကိုစစ်တပ်ကသိမ်းယူလိုက်ပြီလို့တော်တော်ကြီးတရားကြားဖို့ကောင်းနော်။ရှင်းကုန်ခေတ်ကိုပြောပါတယ်။ဇွန်လ၄ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲအကြံဖတ်စကောင်စီရဲ့ထုတ်ပြန်ချက်မှာဟွန်ဒီငွေတွဲနဲ့နိုင်ငံခြားငွေချေးကိုကစားတဲ့သူ39ဦးရဲ့ဘဏ်ရှင်းနဲ့ပေးအကောင့်တွေကိုပိတ်ပင်လိုက်တဲ့အပြင်တရားစွဲတာပါဆက်လုပ်သွားမယ်ဆိုပြီးဖော်ပြထားပါတယ်။လက်ရှိမှာတော့ဘဏ်စီခံရတဲ့သူတွေရဲ့ bank account တွေငွေရှင်းတွေအလုံးကိုစစ်ကောင်စီကပိတ်သိမ်းလိုက်တဲ့အပြင်မိသားစုတွေရဲ့နာမည်နဲ့ဖွင့်ထားတဲ့ဘဏ်ရှင်းတွေကိုပါပိတ်ပင်လိုက်တဲ့အတွက်ဒါကိုသွားမေးတော့ bank account ပိတ်ယုံတင်မကဘူး။အဲ့ဒီငွေတွေအကုန်လုံးကိုနိုင်ငံတော်ပိုင်အဖြစ်သိမ်းလိုက်ပြီဆိုပြီးတော့ပါပြောလိုက်တဲ့အတွက်ဘာမှကိုမချင်ဘူးငွေတွေအကုန်ပါသွားပါပြီလို့ဖန်စီခံရတဲ့သူဟွန်ဒီငွေလက်သမားတဦးရဲ့မိသားစုဝင်တဦးကရန်ကုန်ခေတ်ကိုပြောထားပါတယ်လက်ရှိမှာတော့စစ်ကောင်စီကဒေါ်လာဝယ်ရောင်းတဲ့ဟွန်ဒီငွေလက်လုပ်ငန်းလုတ်ကင်သူ12ဦးရဲ့ bank account 36ခုနဲ့ pay account 38ခုကိုပိတ်သိမ်းလိုက်တာဖြစ်ပြီးတရားစွဲဖို့ပါထပ်လုပ်နေတယ်လို့လည်းသိရပါတယ်ခင်ဗျကဲနော်ချိန်ရလို့တစ်ပတ်မှာလေရန်ကုန်မြို့မင်္ဂလာတုံးမြို့နယ်ကအနမ်းပင်ရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုတော်လှန်ရေးတပ်ဖွဲ့တွေကဘုံကွက်တက်ခဲ့မှုအတွေ့စစ်ကောင်စီတပ်သားနဲ့အုပ်ချုပ်ရေးမှူးတွေထိခိုက်မှုရှိသွားတယ်လို့နိုကယူဂျီတပ်ဖွဲ့စီကနေသိရပါတယ်။ဇွန်လ၄ရက်နေ့ဖြစ်တဲ့နမ်းပင်အုပ်ချုပ်ရက်ကွက်အုပ်ချုပ်ရေးမှူးရုံးပေါ့နော်မင်္ဂလာတုံးမြို့နယ်အနမ်းပင်ရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုနိုကယူဂျီမြို့ပြပျောက်ကြားရဲဘော်တွေကနေပြင်းအမြင့်အဝေးထိန်မိုင်းနှလုံးနဲ့ဖောက်ခွဲတက်ခဲ့တယ်အဝေးထိန်မိုင်းနော်အဲ့ဒီလိုတက်ခဲ့မှုအတွေ့အုပ်ချုပ်ရေးမှူးရုံးမှာရှိနေတဲ့စစ်ကောင်စီတပ်သားနဲ့အုပ်ချုပ်ရေးမှူးတွေပါထိခိုက်မှုတွေရှိသွားတယ်လို့နိုကယူဂျီမြို့ပြပျောက်ကြားတပ်ဖွဲ့ကပြောထားပြီးဘုံပေါက်ကွဲတန်းကြဲကြဲလောင်လောင်ကြားလိုက်ရတဲ့အကြောင်းကိုလည်းမင်္ဂလာတော့မြို့နယ်နေဒေသခံပြည်သူတို့ကပြောထားပါသေးတယ်ခင်ဗျတဖက်မှာတော့မကွေးတိုင်းမြိုင်မြို့နယ်မှာရှိတဲ့ကံမြင့်ဂုံဘုံကြီးကြောင့်ဟုတ်အကျန်းဖတ်စစ်တပ်ကလေးကောင်းစရာနော်ကြဲချမှုကြောင့်လေးနဲ့ဘုံကြဲရတယ်ကလေးငယ်အပါဝင်အယက်သားပြည်သူ၄ဦးထက်မနည်းသေဆုံးသွားခဲ့ရပြီးအယောက်20ကျော်ဒဏ်ရာရထားတယ်လို့ပခုတ်ကူ PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်တက်ကိုပြောပါတယ်ဇွန်လ၄ရက်နေ့ဖြစ်တဲ့မနေ့ကပဲမြန်မြုံနယ်မှာရှိတဲ့ကံမြင့်ကုန်းဂျေးရွာဘုံကြီးကျောင်းကိုအကြက်ဖက်စစ်ကောင်စီတပ်ကလေရင်နဲ့လာပြီးနှစ်ကြိမ်ဘုံကျဲတက်ခိုက်သွားတယ်ဆိုပါတယ်။အဲ့ဒီနော်လေရင်မော်ကကြဲချလိုက်တဲ့ဘုံဒီဟာစစ်ဘေးရှောင်ကလေးတွေစာတင်နေတဲ့ဘုံကြီးကျောင်းပေါ်ကိုကြက်ရောက်ပောက်ခွဲသွားပြီးအသက်၄နှစ်အရွယ်ကလေးငယ်တဦးနဲ့အမျိုးသမီး၃ဦးသေဆုံးခဲ့တဲ့အဖြစ်ပြည်သူအယောက်20ကျော်လဲဒဏ်ရာတွေရထားပြီးအဲ့ဒီထဲမှာခဏကိုပြတ်ထွက်သွားတဲ့အထိဒဏ်ရာပြင်းထန်တဲ့သူတွေလည်းရှိနေတယ်လို့ပခုတ်ကူ PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျ။ပြည်သူလူထုကိုအစုလိုက်အပြုံလိုက်တပ်ဖြတ်နေတာတွေအတွက်ပိတ်ဆို့တန်ခတ်အရေးယူယုံဆွဆွဲပစ်တင်ရှုံချယုံနဲ့မလုံလောက်ဘူးလို့နိုင်ငံတကာကိုအယူကြီးကြီးသမရဒူဝါနဲ့ရှီလက်ကဒီပေးပြောဆိုလိုက်ပါတယ်။ဒါကိုမြို့သားညီညွတ်အစိုးရရဲ့18မြင်းဆောင်2024အစည်းအဝေးမှာယာယီသမရဒူဝါနဲ့ရှီလက်ကပြောတော့တာပါ။အခုအချိန်ဒီမှာစည်ရဲရရှုံနေနေတဲ့စစ်ကောင်စီဟာအယက်သားနဲ့စည်ရဲပြစ်မှတ်ကိုရောထွေးပြီးအယက်သားပြည်သူလူထုကိုအစုလိုက်အပြုံလိုက်တပ်ဖြတ်နေတဲ့ကိစ္စဟာအင်မတန်ကိုရက်ဆက်ကြမ်းကြုတ်ရုတ်ညံ့တဲ့လုပ်ရဖြစ်ပြီးဒီလိုအခြေအနေတွေဟာစစ်ကောင်စီကိုအသက်ရှူပေါက်ချက်စီယုံလောက်ပဲတက်နိုင်တဲ့ပိတ်ဆို့အရေးယူဒဏ်ခတ်တာလောက်နဲ့တင်းတိမ်နေရမယ့်ကိစ္စမဟုတ်တော့ဘူးဆွဆွဲပစ်တင်ရှုံချယုံလောက်နဲ့လဲလုံလောက်တဲ့ကိစ္စမဟုတ်တော့ဘူးလို့ MG ယာယီသမ္မတဒူဝါလက်ရှိလက်ကပြောတော့ပါတယ်လက်ရှိအကြံဖတ်စစ်ကောင်စီကရခိုင်ပြည်နယ်စကိုင်းတိုင်းကချင်းပြည်နယ်တွေမှာအလုံးရုတ်ညံ့တဲ့လုပ်ရတွေဖြစ်တဲ့ပြည်သူတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်နေတာတွေကိုနိုင်ငံကအနေနဲ့အလင်းအမြန်ဟန်တားဖို့လိုအပ်နေပြီစစ်ကောင်စီအနေနဲ့စစ်ရေးကျင့်ဝတ်နဲ့လူသားချင်းစာနာမှုဆိုတာတွေပါဘာမှမရှိတော့တဲ့အတွက်ကုလသမဂ္ဂအပါအဝင်နိုင်ငံကအနေနဲ့မြန်မာပြည်သူလူထုရဲ့ဒုက္ခကိုသိကြစွာနားလည်ပြီးထိထိရောက်ရောက်ကူညီပေးဖို့အရေးတကြီးလိုအပ်နေပါပြီလို့
MG ရိုက်သမားဒူဝါလက်ရှိလက်ကပြောတော့ပါလိမ့်ခင်ဗျာ Okay ဒါကတော့ခေတ်တကတည်းကသတင်းတွေဖြစ်ပါတယ်เนาะအဲ့တော့ဟွန်ဒီငွေလေးနဲ့ပတ်သက်ပြီး39ရောက်တော့ဆိုမနေဘူးเนาะသူတို့ရဲ့ငွေကြေးတွေလည်းတင်ခါရတယ်ဘန်အကောင့်တွေတင်ခါရဆိုပြုံကုန်ပြီလေเนาะသူတို့လုံနေတဲ့ဟာလည်းကုန်ပြီစုထားသမျှလည်းကုန်ကုန်ပြီပေါ့เนาะဒါမျိုးနေရာပဲသူတို့ပတ်စံရှာလို့ရတော့တာပေါ့เนาะနိုင်ငံခြားဝင်မရှိတော့ဆိုတော့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီကြုံမင်းပြောထားတဲ့ဗီဒီယိုတစ်ချက်တော့ကြည့်လာအောင်နော်ဟိုမိုင်းစပိတ်ကိုကြော်ညာပေးတဲ့အုပ်စုဘယ်အုပ်စုလဲဆိုတော့ NUG အုပ်စုကျွန်တော်မသိဘူးမှတ်တိုင်းပြောတာနော်မသိချင်အောင်ဆောင်းနေနော်ဒီမိုင်းစပိတ်သူကမိုင်းစပိတ်ကိုအသားလေးပြည်သူကြားထဲမှာထည့်ချင်တာဒါပေမဲ့မရအောင်ဟိုမှတက်လာတခါတည်း report ထုတ်လို့မရှိတော့နော်အဲ့မိုင်းစပိတ်ဆိုတာသူတို့ပြောမှထားသိတာကျွန်တော်မသိဘူးဘာလို့မိုင်းစပိတ်ဘာလဲပေါ့မိုင်းစပိတ်ဘာဖြစ်လို့လဲမိုင်းစပိတ်ကိုမိုင်းစပိတ်ပေါ့ဗျာနော်နော်ငါပိတိုင်းနဲ့ပြောယူမိုင်းစပိတ်မိုင်းစပိတ်ကိုတဲ့မိုင်းစပိတ်ကစစ်တပ်ကလောက်တာတဲ့ဆိုပြီးတော့ခစ်တက်ကစဖော်ပြတယ်ခစ်တက်နဲ့အတူသူ့ရဲ့ဟိုဟာခစ်တက်နဲ့အတူသူ့ရဲ့ဟိုအပေါင်းပါများဖြစ်တဲ့ပန်ဆယ်လိုဟိုတခိုးမလိုအုပ်စုပန်ဆယ်လိုတခိုးမအုပ်စုအဲအုပ်စုတွေအကုန်လုံးကဟိုမိုင်းစပိတ်ကစစ်တပ်ကလောက်တာဘာညာဆိုတော့ကျွန်တော်လည်းကိုလည်းအဲ့ဒါနဲ့မင်းကအစိုးရပတ်ဆိုပြီးတော့ police လို့မှမိုင်းစပိတ်ရှာတော့ရာသေးတယ်အခုနေခဲ့မှလည်းမရှိတော့ဘူးမရှိတော့ဘူးအဲ့မိုင်းစပိတ်ကဟာဘာဖြစ်လဲဘယ်အောင်လဲဝိုင်းပြီးတော့ထုလာထုလာတော်တော်ထုတယ်ဗျာအဲ့ဖွဲ့တော်တော်ထုတန်တဲ့ဖွဲ့တော်ထုတန်တဲ့ဖွဲ့ကျွန်တော်ကိုလည်းထုတာဗျာကျွန်တော်ကမျော့နေရတယ်ဒီလူတွေထုတာကျွန်တော်ကမျော့နေရတယ်ဆိုရင်ပုံစံမျိုးတွေပါဇက်နေရောလက်နေရောအကုန်ထုတာဗဇက်နေဆိုတာဟိုမျော့နေမင်းတို့ကျွန်တော်ကိုထုတော့ဆိုရင်နော်ဗဇက်နေရောလက်နေရောအကုန်ထုတာကျွန်တော်ဆိုမျော့နေရဆရာစဉ်းစားကြည့်ဖျောင်းနေမင်းတို့ရောနေအာကြောင်မျိုးမင်းဟာဖျောင်းရောဖျောင်းဖျောင်းဗဇက်နေပြောတာထုတဲ့ကောင်လည်းရောကလစ်အဲ့လိုအဲ့ဒါပြောတာကျွန်တော်တို့ပေါက်ကြရမတွေးနေဘူးကျွန်တော်ရိုးတာပြောတာဆိုတော့ why ထုတာဗျာအဲ့လိုဆိုတော့ဟေးဒီအုပ်စုကြီးဘလောက်အထုတန်လဲဆိုတာကြည့်မိုင်းစပိတ်ခဏလေးပဲပြောတယ်ခဏလေးပြုတ်သွားတာကျွန်တော်သိတော့မသိဘူးပြုတ်သွားနောက်တစ်ခုကအဲ့ BBC ကညူချောင်ဦးချောင်ထားမိတယ်မဲဒင်းမှန်ပြန်ရိုက်ကိုရမှာ BBC ကတရင်တော့ကမိတယ်ဘယ်သူလဲတော့ကျွန်တော်မသိမိုင်းစပိတ်ဆိုတဲ့ဟာလုံနေရဆိုတဲ့အကြောင်းဘာညာမေးတော့ကိုကျွန်တော်ရိုးလေးပဲပြန်မေးချင်တာမဟုတ်ဘာဖြစ်လဲနိုင်ငံတကာနိုင်ငံကိုယ့်ဟာကိုယ်ကိုပိုင် app လို့တကယ်လုတ်ခိုင်းပြောတာနော်ကျွန်တော်မသိသေးဘူးတကယ်လို့နိုင်ငံတကာကိုယ့်ဟာကိုယ်ကိုပိုင် app လို့တော့ဘာဖြစ်လို့ဘာထူးဘာတွေပို့ထူးချနေလို့ Why so serious အဲ့လိုမရဘူး Why so seriousအဲ့လိုပဲဘာတွေထူးခြားနေလို့လို့ဒီကိုပိုင် app တခုကိုနိုင်ငံကိုထုတ်တာဘာတွေထူးခြားသွားလို့ကဲနော်တော်တာမသိတယ်လို့လောက်တယ်နော်တကယ်တော့မသိချင်အောင်ဆောင်တယ်ခင်ဗျာနော်ဒီ app ကအားလုံးလည်းသိရင်နော်ကိုယ့်ရဲ့ phone ထဲမှာ download ချပြီးမှ install လုပ်လိုက်ပြီဆိုတာ ਨੇ ကိုယ့်ရဲ့ location တွေအားလုံးဆိုတော့ထောက်ပြီးသားပါနော်ဘာမှလုပ်လို့မရတော့ဘူးနော်အဲ့တော့ကိုယ့်ရဲ့ data တွေချက်လက်တွေလည်းအကုန်ပါသွားမှာပေါ့နော်တော်တော်ကိုစိုးတဲ့ app ဖြစ်ပါတယ်နော်အဲ့ဒါကိုသိလို့ AUG ကအဖွဲ့တွေက report wire ထုတာဖြစ်ပါတယ်နော်အခုဆိုတချို့တွေတော့ဘာမှမသိလိုက်ဘူးနော် report ထုတိုင်းတော့ကြာသွားပြီပေါ့နော်အဲ့တော့ထုချင်တဲ့လူတော့မထုလိုက်ရလို့ warning တွေလူရှိသေးတယ်ပေါ့နော်အဲ့တော့ဒီခါလေအဲ့ဒီ app ကလူတွေကိုချေခံလိုက်ဖို့ social platform ကိုတည်ယူလဲတော်သူကိုပိုင်ဖန်တီးတယ်အမေရိကန်လည်းကိုပိုင်ဖန်တီးတယ်ခင်ဗျာဟိုတခြားနိုင်ငံဗီယက်နမ်တို့လည်းကိုပိုင်ဖန်တီးတာပဲထိုင်းဆိုရင် line တို့ဘာလို့တုံးနေပြီစသဖြင့်ကိုပိုင်ဟိုဟာတွေတော်သူတုံးနေကြတယ်ဗျာကိုပိုင်တော်သူရသလောက်နေကိုနိုင်ငံနဲ့ကိုတုံးတော့ဘာလို့ဆိုကိုနိုင်ငံရဲ့ social ဟိုဘာခေါ်လဲ social ကိုကိုယ့်ဟာကိုပိုင်ဖန်တီးပြီးတော့ကိုနိုင်ငံထဲမှာကိုယ့်ဟာကိုတွားခြင်းလို့လုပ်တာကိစ္စတွေတဖာထူးခြားလို့တော့အဲ့ဒါကြီးကဘာကြီးပြသွားလို့လားအဲ့ဒါကြီးကတရားမဝင်ဖြစ်နေလို့လားကိုဆိုလူနိုင်ရလို့လားဘာမှလည်းမဟုတ်ဘူးအဲ့ဒါတက်မဲ့ဗျာခင်ဗျာဘလောက်တောင်အယုဒ္ဓအနတ္တတွေဖြစ်ကြတယ်ဆိုစဉ်းစားကြည့်အာအတကုံဖြစ်နေတာအဲ့မိုင်းစပိတ်ကိုဝိုက်ထုတာထုထိုက်တာမိုင်းစပိတ်လည်းပြုတ်သွားအောင်အဲ့တော့ခင်ဗျားတို့စဉ်းစားကြည့်မယ်ဆိုရင်ဘာသွားတွေ့ရလဲဆိုတော့ခင်ဗျားကနီးပညာဘလောက်ကောင်းကောင်းပတ်စံဘလောက်ရှိကြီးဘလောက်ချမ်းသာချမ်းသာကိုပိုင် application တင်တဲ့ software ဟောပါလဲ play store ကြီးမရှိဘူးဆိုရင် Google Play Store ပေါ်တင်လိုက်တာနဲ့အများခင်ဗျားကိုဝိုင်းပြီးတော့ robot ထုမှုဆိုဝိုင်း robot ထုချင်ခင်ဗျားပြုတ်ကြပါမယ်ဆိုတာဖြေပေါ်ပြီလားအဲ့ဒါဘာလဲဆိုတော့ဒီနိုင်ငံမှာရှိတဲ့လူတန်းသားတစုကငါတို့ကသာလျင်ပြောမှာကျန်တဲ့ကောင်ပြောတာမခံဘူးဆိုတဲ့ပုံစံငါတို့ပြောတာပဲနားထောင်ကျန်တဲ့ကောင်ပြောတာလုံးဝလက်မခံနဲ့နားမထောင်နဲ့ဆိုတော့ဘာလဲဆိုတော့တို့ကတစ်ဖက်ပိတ်ဝါဒဖြန့်ချီတို့ကလုံးဝဥတည်နေတာတို့တွေ့ရတယ်။အဲ့ဒါအဲ့ဒါသိအောင်ပြောပြခါတော့ကျွန်တော်တော့ရှေ့မှာ Facebook အကောင့်ပေါင်းများစွာခံခဲ့ရပြီ YouTube အကောင့်ပေါင်းများစွာခံခဲ့ရပြီဆိုတော့ကျွန်တော်တော့ဒူပေနာပေဖြစ်နေပြီ။နောက်တစ်ခါကျွန်တော် Kowai application ဖြစ်တဲ့ MP News application ရောအဲ့ဒါကြီးရဲ့အခုခဏခဏ Play Store ပေါ်ပြန်အောင်တင်လို့မရတော့ဘူး။အဲ့တော့မတင်တော့ကျွန်တော်ကကိုပိုင်ကွန်ဝက်ဘ်ဆိုက်ပေါ်မှာဒေါင်းလုဒ်ဆွဲပါတိုက်ရိုက်ဆွဲပါဆိုသွားတာအဲ့ဒါပဲနောက်ပြီးတော့တခြားသုံးလို့ရတဲ့ app တွေပဲသုံးတော့တယ်ဘာလို့ဆိုခုနကဒီတပတ်ပိတ်ဝါရဖြန့်ချီရန်တရားကြီးနဲ့သူတို့အုံနေချင်းနဲ့ဝိုင်းထုကြတဲ့ဟာကြီးမှာခင်ဗျာဘာမှအမှန်တရားမဟုတ်ဘူးလူအုပ်ကြီးနဲ့အနိုင်နော်ပြောလိုက်တော့တနာစရာကောင်းလို့နော်နော်သူတို့မနိုင်နိုင်နိုင်ချင်လားအဲ့ဒါလူအုပ်ကြီးနဲ့အမှန်တရားမဟုတ်ဘူးလူအုပ်ကြီးနဲ့အနိုင်ချင်တဲ့အမှန်တရားသာဆိုရင်တော့ဗျာခင်ဗျားကလည်းဟိုမှာတရုတ်ပြည်ကခင်ဗျားတို့လာပြီးဝိုင်းချရင်ခင်ဗျားတို့ဘာပြောကြမှာလဲကြာရင်អော်ကြောင်းမှာလူနေစုနှိမ့်ဆက်နေပါပြီអော်မှာမရဘူးဗျာလူအုပ်ကြီးနဲ့ပပိဝါရနော်တဲကိုအားကိုလိုက်တယ်နော်အဲ့အနိုင်ချင်းတဲ့ကိစ္စကတော့ကျွန်တော်ကြီးထွားနေဦးမှာဆက်ရှိနေဦးမှာအဲ့ဒါကြောင့်လည်းခင်ဗျားတို့အဲ့လူတန်းသားကိုကျွန်တော်လုံးဝလက်မခံတဲ့အနေနဲ့အကန့်နေပြောတာဒါပဲရှင်းတယ်ပြတ်တယ်ကျွန်တော်ကရှင်းပါရင်လူကိုလူလူမတွေးတဲ့အုပ်စုနေရတော့ကျွန်တော်တဲ့ပဲဟိုရှင်းပါရင်တပပိဝါရလူကိုလူလူမတွေးမျက်မှားတော့ကိုချင်းစားသေးလည်းမရှိဘူးငါတို့သားလေးငါတို့ပဲအမှန်ဆိုတဲ့လူတန်းသားကိုကျွန်တော်တော့အမြဲတမ်းတွန်းလှန်တော်လာကဲနော်ကျွန်တော်မြင်ပြီးတော့ဒီလောက်ပါပဲနော်
အပေါ်ရီလျှောက်ပြောနေဆိုတော့အဲ့တော့တည်တိုင်းပဲသူတို့စကားစားဖက်ကမနော်ဘလို့ပဲတက်လာတက်လာဒီဆိုရှယ်မီဒီယာမှာတော့တော်လိုက်ဖွဲ့လက်ဦးပြီးသားမနော်ဘီသူလူတို့ကလက်ဦးပြီးသားအခုလဲ my space ကို report white to ကိုပြောတဲ့ခါမှာမနော်သူ့လုံးလို့မနော်တချို့ပြည်သူတွေတော့ပေါ့နော်နောက်လက်နောက်ကျသွားမနော်စိတ်မကောင်းဘူးလားသူတို့နောက်ကျရင်တော့စစောစီတည်အကုန် white to white to နိုင်ဖို့ပေါ့နော်စစောတည်ဖို့လိုပါတယ်လို့နော်ပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါပဲအဆအဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်